တယ်ပြောနေချိန်မှာပဲဒုက္ခကြုံတယ်အချိန်နဲ့ဝန်ခံတာနဲ့တသားတဲ့ဖြစ်မနေချေကိုတော့ကောင်းမြတ်နေအောင်မေကောင်းမောပြီးဝန်ခံလိုက်တယ်ယုံကြည်တဲ့အချိန်နဲ့တိုင်းကျွန်တော်ရဲ့အကျိုးအတွက်ပြုစုပေးနေတယ်ဒီမုန်တိုင်းများမူပါဘူးမြင်နေသမျှဟာခေတ္တခဏပဲဖြစ်တာသေချာပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုတန်းကလမ်းဆုံးထိတိုင်ရှောင်းမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးတဲ့နေကိုမျောလေးရဲ့အသက်ရှင်မယ်ဟာလေလုယာကျမတို့တွေဟာမျောလင့်ခြင်းမရှိတဲ့ခရီးလမ်းကိုရှောင်နေတဲ့သူတွေမဟုတ်ဘူးကျမတို့ဟာအနာဂတ်ရှိတဲ့သူတွေဖြစ်တယ်။ဘာကြောင့်လဲဆိုအနာဂတ်ကိုဖန်ဆင်းတဲ့ဘုရားကိုကျမတို့ကရထားလို့ဖြစ်တယ်။အဲ့ဒီအနာဂတ်ကိုထိုးသခင်ဘုရားကအကောင်းဆုံးအလှပဆုံးကျမတို့အတွက်ပြင်ဆင်ပေးတယ်လို့ဂတိပေးခဲ့ပါတယ်။အာမင်။ Hallelujah. Thank you, Father. ကိုယ်တော်ကောင်းကြီးတွေကောင်းကင်ကျယ်ရီထဲမြာလွန်ပါတယ်ဝန်ခံတာနဲ့အချိန်နဲ့တသားတဲ့ဖြစ်မနေလေကြုံလာမဲ့ပြဿနာများကိုသခင်ချစ်နေရင်ဆိုင်လာ